မင်္ဂလာပါရှင်ဝိုင်းဆော့ပါမရှင်နေရာနေပြန်လဲကြိုးကြိုးလိုက်ပါတယ်ရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်ကောင်စီရဲ့လေငါ၎င်းတို့ရဲ့စစ်သားများပေါ်ဘုံမှာကျဲမှုကြောင့်အများပြားတေဆုံးတယ်လို့ ကျင်းပြင်းနယ်မြောက်ရီမြို့နယ်ဥကရစ်ကန်ကိုစစ်ကူဘေးရန်စစ်ကောင်စီတပ်ကကြိုးပမ်းလျက်ရှိနေချိန်မှာစစ်ကောင်စီရဲ့တိုက်လေယာဉ်ကကျဆားလိုက်တဲ့ပုံဟာ၎င်းတို့ရဲ့တပ်သားများပေါ်ကြားရောက်ပြီးတိုက်ဆုံခဲ့ကြောင်းကရင်တီကိုအထူးကွန်မန်ဒိုဗီအန်နိုစစ်ကြောင်းကဗီဒီယိုနဲ့တကွာသတင်းထုတ်ပြန်လိုက်ပါတယ်။ဥကရစ်ထားတိုက်ပွဲဖြစ်စဉ်အတွင်းစာဟာတို့ရဲ့တပ်ပေါင်းများစွာပေးဆ
လူမှုကွန်ရက်ရဲ့စံချိန်စံညွှန်များအရထုတ်ပြန်နိုင်ခြင်းမရှိဘဲခေတ်သစ်ရဲ့တယ်လီဂရမ်နဲ့ချောင်းတော်လူမှုကွန်ရက်များမှာတိဖြည့်တင်ပြပေးထားပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးမှာကတော့ ကျမ်းပတ်စစ်တဲရဲ့ရခိုင်ရုံးမဆက်မှာရှိတဲ့ရုံးမအေရဖွဲ့အခြေဆိုင်ရာစကန်ခုကိုအင်အားချောက်ဆယ်ကျော်ခန့်နဲ့စစ်ကြောင်းတို့စီးနှင်လာခြင်းကြောင့်ရုံးမအေရဖွဲ့မှပြန်လဲခုခံတိုက်ခိုက်တော့ကြောင့်တိုက်ပွဲဖြစ်ပွားခဲ့ပြီးလက်နက်အင်အားမများသောကြောင့်စကန်အားဆုံးခွာခဲ့ရကြောင်းသိရပါတယ်အဆိုပါစီးနှင်မှုဖြစ်စဉ်အတွင်းတော်လိုင်းရဲ့ပေါ်များအလုံးထိခိုက်မှုမရှိအောင်မြင်စွာဆုတ်ခ
ကျွန်တော်တို့ကတော့ပြည်ထောင်စုကျွန်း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 ကျ
ထိရွေ့တိုက်ပွဲများအချိန်မွေးဖြစ်ပွားလာနိုင်သောကြောင့်ဒေသခံပြည်သူများအနေနဲ့ခံကောမိဟွာလိုင်းမန်းနှင့်ခံကောအိုက်ကန်လာမိုင်းတို့ဟာဖြတ်သန်းသွားလာခြင်းမပြုကြရင်မေတ္တာရက်ခံကြောင်းပြည်ကြံကောတောင်းပိုင်းပြည်သူကာကွယ်တပ်ဖွဲ့မှထုတ်ပြန်ထားပါတယ်။ဗိုက်ဆော့ဘာမာရှယ်နယ်ပြည်သက်များအားလုံးလဲ ဒီကနေ့တင်ဆက်ပေးတဲ့သတင်းကြောင်းရာလေးတွေကိုကြည့်ရှုနားထောင်ပြီးဂျင်းနယ်ကြားလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။